မင်္ဂလာပါခင်ဗျာညဉ့်ညက်ခီးစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီစီစဉ်ကိုကျွန်တော်ရွှေအောင်နဲ့ကိုဝိနိုင်တို့ကတင်ဆက်ပေးမှာဖြစ်ပါတယ်ကိုဝိနိုင်ထုံးတဲ့အတိုင်းပေါ့ဗျာညဉ့်ညက်ဆိုင်ရာသတင်းအတူလေးတွေစာပြီးတင်ဆက်ပေးရကြအောင်ပါကိုဝိနိုင်ပဲစားလိုက်ပါပထမဆုံးကျွန်တော်နိုင်ငံတော်သမ္မတဦးဝင်းမြင့်ရဲ့ညဉ့်ညက်စကားနဲ့စကြင်ပါတယ်နိုင်ငံတော်သမ္မတဦးဝင်းမြင့်ကဖေဖော်ဝါရီလ12ရက်နေ့82နှစ်မြောက်ပြည်တော်စုနေခန္ဓာကိုပေးပို့တဲ့တောင်းလာမှာညဉ့်ညက်နဲ့ပတ်သက်လို့ပြောဆိုခဲ့တာပါသူပြောဆိုခဲ့တာကတော့ပြည်အောင်စုတော်ဝင်ညဉ့်ညံသွားပြီဆိုရင်အချင်းတို့အတွင်းပြည်နယ်နဲ့တိုင်းဒေသကြီးတွေအချိန်ဟုန်နဲ့တိုးတက်ဖို့ပြုလာပြီးတိုင်းရင်းသားပြည်သူတွေရဲ့အိမ်မက်တွေအထင်ရှားမြင်တွေ့လာကြမယ်လို့သမ္မတကပြောဆိုခဲ့ပါတယ်ပြည်အောင်စုဘွားတိုင်းရင်းသားပြည်သူတွေရဲ့စီးလုံးညှင်းမှုဆွမ်းအားနဲ့ရရှိခဲ့တဲ့လွတ်လပ်ရေးနဲ့ချုပ်ချာအာဏာထောင်စဉ်တည်တံ့ခိုင်မြဲစေဖို့နဲ့ပြည်အောင်စုမပြိုကွဲစေဖို့အတွက်ပြည်အောင်စုဘွားတိုင်းရင်းသားပြည်သူတွေလက်တွဲမဖြုတ်စတမ်းစီးလုံးညှင်းမှုအင်အားနဲ့သာထိမ့်သိမ်းကာကွယ်စောင့်ရှောက်နိုင်မယ်လို့လည်းသမ္မတကပြောဆိုခဲ့ပါတယ်ခင်ဗျာโอเคครับตําราก็ดีโลญญายสกาပြောสู่နေချိန်မှာကျွန်တော်တို့ဒီရှမ်းပြည်နယ်နဲ့ရခိုင်ပြည်နယ်တဲမှာတော့ကျွန်တော်တိုက်ပွဲတွေဆက်လက်ဖြစ်ပွားနေတယ်ဗျအဲ့နဲ့ပတ်သက်ပြီးတော့ကျွန်တော် DBBF ထုတ်ခဲ့တဲ့သတင်းတွေကိုပြန်ပြီးတော့တင်ပြမယ်ဆိုလို့ရှင်ရှမ်းပြည်နယ်ဒီကြောက်ပဲမြို့နယ်တဲမှာ SSPP နဲ့ RCSS ပေါ့ဗျာရှမ်းပြည်တောင်ပိုင်းတိုင်နဲ့ရှမ်းပြည်မြောက်ပိုင်းတိုင်တို့ပြစ်ခတ်မှုတွေဖြစ်ပွားပြီးတော့နားရွာတွေကဒေသခံတွေမြို့ပေါ်ကိုတိမ်းရှောင်လာတာ900ကျော်ရှိသွားပြီလို့သိရပါတယ်ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီရှမ်းပြည်တပ်မတော် RCSS SSC နဲ့လက်မှတ်မထိုးရသေးတဲ့ရှမ်းပြည်ဒုတိယပါတီရှမ်းပြည်တပ်မတော် SSPB SSC တို့ကြားတိုက်ပွဲတွေကြောင့်ဖေဖော်ဝါရီလ10ရက်ကစလို့မြို့နဲ့ရှစ်မိုင်လောက်ဝေးတယ်ပန်လော့နဲ့နန်ပြင်းရွာကဒေသခံ900လောက်တိမ်းရှောင်လာခဲ့တာပါ။နောက်ရခိုင်ပြည်နယ်ကြောက်တော်မြို့နယ်ထဲမှာတော့ကျွန်တော်တို့ဒီချောင်းတူးကျေးရွာအနီးမှာပေါ့နော်။တပ်မတော်နဲ့ရခိုင်တပ်မတော်တို့ဖေဖော်ဝါရီလ10ရက်နေ့ညကတိုက်ပွဲတွေကြောင့်နဲ့ချောင်းတူးကျေးရွာဒေသခံစစ်ဘေးရှောင်900ကျော်ရိုးတရုတ်ကျေးရွာကိုထွက်ပြေးလာကြပါတယ်တဲ့။တပ်မတော်နဲ့ရခိုင်တပ်မတော်တို့ပြီးခဲ့တဲ့ဇန်နဝါရီလ10ရက်နေ့နေ့လယ်2နာရီလောက်ကစတင်ပြီးတော့တိုက်ပွဲတွေချောင်းတူကျေးရွာအနီးမှာဆက်လက်ဖြစ်ပွားနေတာလို့ထွက်ပြေးလာတဲ့ဒေသခံတွေက DBB ကိုပြောပါတယ်ဗျ။ကဲဆက်ပါအောင်ကိုင်းနိုင်။ဟုတ်ကဲ့ကျွန်တော်လည်းဒီတိုက်ပွဲသတင်းတစ်ပုဒ်နဲ့ပဲဆက်လိုက်ပါမယ်။အဲ့ဒါကတော့ချင်းပြည်နယ်ပလက်ဝါပေါ့နော်။အဲချင်းပြည်နယ်ပလက်ဝါမှာဖြစ်ပွားတဲ့တိုက်ပွဲတွေကြောင့်ကလေတန်ဘက်ဆုံစီမံကိန်းအတွက်လမ်းဖောက်လုပ်နေမှုတွင်လမ်းပိုင်းတချို့ရနာထားရတယ်လို့ဆိုပါတယ်။ဒီသတင်းကတော့ကျွန်တော်ချင်းဝေါ်သတင်းဌာနနေပြီးတော့ယူတော့ပါချင်းပြည်နယ်ပလောဝါမြို့နယ်အတွင်းအေအေရခိုင်တပ်မတော်နဲ့မြန်မာတပ်မတော်တို့ကြားဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်ကလေတန်ဘက်ဆုံစီမံကိန်းအတွက်လမ်းဖောက်လုပ်နေမှုမှာလမ်းပိုင်းတချို့ရနာထားအကြောင်းချင်းပြည်နယ်ဆိုရပြောရေးဆိုခွင့်ရှိသူစီပင်သာဝန်ကြီးဦးစိုးထက်ထံနေပြီးတော့သိရပါတယ်တဲ့ကီလိုမီတာအမှတ်300ကနေ43အထိကလုပ်ငန်းဝင်မပြတ်လုပ်နေရတဲ့43ကနေ109ကီလိုအထိသွားဖို့ကိစ္စမှာအဲ့ဒီနားမှာနည်းမြေမေးချမ်းသိတဲ့အတွက်လုံးလို့မရတဲ့အနေထားပါလို့သူကရှင်းပြပါတယ်လုံးလို့ရတော့လုံးနေတာကြောင့်လုံးဝကြီးရသွားတာတော့မဟုတ်ပါဘူးတဲ့အပေါ်ကိုရှစ်ထက်တိုးလို့မရတာဖြစ်နေပါတယ်တဲ့ဘယ်ချိန်ထိရမလဲဆိုတာကတော့မသေးကွဲသေးပါဘူးအေအေနဲ့တက်မလို့နဲ့စစ်ဖြစ်နေတာဆိုတော့အတိအကျကတော့ပြောလို့မရသေးဘူးလို့သူကပြောပါတယ်ဒီပလောဝါမြို့နယ်တွင်မှာဖောက်နေတဲ့အဲ့ဒီလမ်းဟာပလောဝါစိတ်ကမ်းမှာအိန္ဒိယနိုင်ငံမီဇိုရမ်နေဆက်ဇိုရင်ပူတို့ကိုဆက်သွယ်ပေးမှာဖြစ်ပြီးလမ်းရှည်109ကီလိုမီတာရှည်လျားကြောင်းသိရပါတယ်မြန်မာဆိုတက်မလို့နဲ့ရခိုင်တက်မလို့ကNotaung 15 kunika sa bi chin pi ne prawa myu ne twin tai pwae ri phit bwa kae da phit pi lo de tha khan ri ga le be lu ya ko dou ga the phit phat pi tein shaung ne ya ze phit ba da khmyar okay bya chinaw tadin ga do kunak ga lo ba bae tai yin da tadin thana ta khu phit de kyn ya tadin da bauk ba bya a ra do ba le so lu shin chinaw lo myama so ya myu da yin ja si ne nyin nyin center ga di ta won shi du de ne de kachin sit pi dou ga de lu da chin san la mu committee khcc do ha စစ်ဆောင်တွေရဲ့ပြည်ရင်နဲ့ပတ်သက်ပြီးတော့ဖေဖော်ဝါရီလ10ရက်နေ့ကရန်ကုန်မှာအလို့သဘောတွေ့ဆုံဆွေးနွေးခဲ့ကြပါတယ်။သူတို့ကတော့ဒီတပ်မတော်မြောက်ပိုင်းတိုင်းပေါ့နော်စစ်ဌာနချုပ်မပါခါနပြည်နယ်အစိုးရအစီအစဉ်နဲ့ဒီနန်းစံတန်ချေးရွာကအိမ်အောင်စု18စုကိုပြီးခဲ့တဲ့ဇန်နဝါရီလ30ရက်နေ့မှာတွားပို့ဆောင်ခဲ့တယ်။ထပ်မံပြီးတော့လည်းဖေဖော်ဝါရီလကုန်ပိုင်းမှာအိမ်အောင်စု29စုကိုပြန်လည်နေရာချထားပေးဖို့ပြင်ဆင်နေတယ်လို့လည်းသတင်းမှာဖော်ပြပါတယ်ဗျ။နောက်တစ်ခါဒီရပ်ပိုင်းမဲ့ထွက်ပေါ်ခဲ့တဲ့သတင်းတစ်ခုကတော့ဒီတက်မလော်နဲ့ကချင်တို့လက်ရေးဖွဲ့ KNY တို့နှစ်ဖက်တွဲဆုံဆွေးနွေးပွဲလာမယ့်ဖေဖော်ဝါရီ23ကနေ20ကြာမြန်မာပြည်တွင်းမှာဒုံမို့တရုတ်နိုင်ငံမှာတွဲဆုံမှုစီစဉ်နေတယ်လို့သတင်းတွေထွက်ပေါ်နေပြီးတော့အဲ့ဒီမှာလည်းစစ်ဆောင်ရေးဆွေးနွေးဖို့မျှော်လင့်နေကြပါတယ်ဗျာမရှိအောင်ကျွန်တော်တိုက်ပွဲသတင်းတွေနဲ့သတင်းတူတွေပြီးတဲ့ခါမှာတော့ထူးခြားသတင်းလေးတွေလည်းကြံသေးတယ်ဗျာဟုတ်ကဲ့အဲ့ဒါပါလားဆိုလို့ရှင်ပြီးခဲ့တဲ့ဖေဖော်ဝါရီ22ရက်နေ့ပြည်ထောင်စုနေတော့တနင်္ဂနွေလုံးအပြစ်ခတ်ရစေးစာချုပ်မှာလက်မှတ်ရေးထိုးထားကြတဲ့တိုင်းသာလက်နက်ကိုင်အဖွဲ့အစည်း10ဘွဲ့ကထိတန်းကောင်းဆောင်တွေနဲ့နော် NRPC ပေါ့နော်မြို့သားပြည်နယ်တပြည်နယ်ငင်းညာရေးဘူဌာနကထိတန်းတာဝန်ရှိသူတွေကနေပြီးတော့မှတွစ်ဆုံခဲ့ကြတဲ့သတင်းကိုကျွန်တော်ပြောပြမှာပါခင်ဗျဟုတ်ကဲ့အလို့သဘောတွစ်ဆုံခဲ့ကြတာပေါ့ဟုတ်ကဲ့အဲ့ဒီတွစ်ဆုံဘွဲ့ကအလို့သဘောဆိုပေမဲ့သူတို့ကဘာလဲဆိုလို့ရှိရင်ဒီအပြစ်ရအဖွဲ့10ဘွဲ့နဲ့
အနက်ကနေပြီးတော့ကိုးဖွဲကဒီထိတန်းကောင်းတော်တွေတက်ရောက်တယ်အထူးသဖြင့်ပြောရမယ်ဆိုလို့ရှိရင်ဒီကရင်ယူနဲ့ပေါ့နော်ကရင်ယူကရင်မျိုးသားစည်းရုံးနဲ့ဒီအာစီအက်ဆက်ခေါ်တဲ့ဒီအဖွဲ့စည်းတွေဒီဆွေးနွေးပွဲတွေကနေပြီးတော့နော်ရနာထားတဲ့အဖွဲ့စည်းတွေခေါင်းတော်တွေတက်ရောက်ဆင်းအပြင်ဒါကတော့ထူးခြားချက်ထူးတွေ့တယ်အဲ့တော့ဒီပွဲမှာဆိုလို့ရှိရင်မနေ့တုန်းကအော်တိုဘာလာမှာရနာထား
formula greeko dai nc greeko dai account the formula so le kisa ri ko di chu ni ka ya ba de chano lo di pin long tat ya pin long paw no pin long ni na khan so ra yi di ma lou nai nei ke ma da di cha de ma su a nyin nyin commission ne di dai na le na kai tat phoe di cha di lo tabaw paw no twi so mu di zat tai lou twa mae so le tabaw paw ya da ma le ai lo di zat tai lou tabaw ri ma lo tabaw su ni pwe di mya ma le tu a pin long so ra yi ko pyan lou nai ma wo ya okay okay now တပိုင်းကျွန်တော်တို့ဆက်ပြီးဆွေးနွေးဖို့ရှိတာကိုဝေးနိုင်ကျွန်တော်အခြေခံဥပဒေပြင်ဆင်ရေးကိုကျွန်တော်ရင်းချိုင်းလမ်းကြောင်းကတွားမယ်ဆိုတော့အတွေးခေါ်ယူဆတွေပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့လည်းနည်းနည်းပြောပြပါဦးခင်ဗျဟုတ်ကဲ့ဒီ2019ခုနှစ်ကတော့ပေါ့နော်ရင်းချိုင်းရေးပေါ်ဆောင်မှုနဲ့ပတ်သက်လို့သတိထားစောင့်ကြည့်ရမယ်နှစ်လို့ပြောမယ်ဆိုလို့ရှိရင်ခြေလမ်းစတယ်လို့ပြောမယ်ဆိုလို့ရှိရင်ပြောလို့ရပါတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ဖွဲ့စည်းပုံပြင်ဆင်လမ်းကြောင်းကပုံသဏ္ဍာန်လမ်းကြောင်းနှစ်သွဲပုံစံမျိုးပြီးပြီးပြင်ပြင်ပေါ်ထွက်လာတာပေါ့ပထမဆုံးကတော့ဒီ27ရာစုပင်လုံညီလာခံကနေပြီးတော့နိုင်ငံရေးဆွေးနွေးပွဲတွေကျင်းပမယ်ပြည်တော်စုသဘောတူညီချက်တွေရယူပြီးတော့ဖွဲ့စည်းပုံအခြေခံဥပဒေပြင်မယ်ဆိုတာကိုနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစေဘောလူစာချုပ်မှာသဘောတူထားကြတယ်အဲ့တော့ဒါကတော့လမ်းကြောင်းတစ်ခုပေါ့နော်ဒါပေမဲ့လည်းအဲ့ဒီလမ်းကြောင်းကသွားနေရာကနေပြီးတော့2018မှာကျင်းပမယ်စရုပ်ရကြေးဒီဆွေးနွေးပွဲတွေကလည်းဒါခုရှိအောင်ပြည့်တဲ့အတိုင်းပဲရှင်းမဆက်နိုင်ဘူးဒီလိုမျိုးဒီအကြက်တဲလားဘလို့အခိုက်အတန့်ဖြစ်နေတဲ့ကာလမှာပြည်တော်စုလွတ်တော်မှာအရေးကြီးဆိုတဲ့ရက်ကိုအမျိုးသားဒီမိုကရေစီဘက်ကနေတင်ပါတယ်ဒါဥအောင်ကြည်ညွန့်ပေါ့နော်သူတင်တဲ့အရေးကြီးဆိုတာပါလားဆိုလို့ရှင်ဒီလက်ရှိဖွဲ့စည်းပုံကြီးရန်ဥတွေပြင်ဆင်ရေးကိစ္စကိုစောလင်စွာတဲ့ဆိုတဲ့ဘောကစကလုံးအသုံးနှုန်းကစောလင်စွာဆိုတဲ့အသုံးနှုန်းထားတဲ့ဖြစ်တဲ့အတွက်ဒီအရေးကြီးဆိုကိုသူတင်တဲ့နေရာမှာလဲဖွဲ့စည်းပုံကြီးရန်ဥပဒေမူကြမ်းတစ်ရက်ကိုရေးမှာမဟုတ်ဘူးပြင်ဖို့အတွက်မဟုတ်ဘူးလွတ်တော်မှာတက်နေတယ်ပြောင်းလွတ်တော်မှာတက်နေတယ်ကိုယ်စားလှယ်တွေအစုအဖွဲ့တွေရဲ့အချိုးကျပါဝင်မှုနဲ့ကော်မတီတရားဖွဲ့မယ်ဘယ်လိုဥပဒေတွေကိုပြင်မလဲပါတီကြီးတစ်ခုကနေပြီးတော့ပြင်တာမျိုးဥဆောင်ပြီးပြင်တာမျိုးမဖြစ်ရဘူးအားလုံးဝိုင်းဆွေးနွေးကြဆိုပြီးတော့ဒါအရေးကြီးဆိုမှကျွန်တော်တွေ့ပါတယ်ဒါပေမဲ့တစ်ဖက်ကလည်းကျွန်တော်တို့ဒီတနင်္ဂနွေလုံးနဲ့တည်ပြီးသားဖြစ်မှာပါဒီအစိုးကိုကော်မတီတရားဖွဲ့ဖို့ဆိုတော့ဒါတက်မလို့သားတွေလည်းကန့်ကွက်တယ်ဒီရုံးလုံးနဲ့မညီဆိုပြီးပြည်ခိုင်ပြုတ်ဘက်ကလည်းကန့်ကွက်တယ်ပေါ့နော်ဒါကျွန်တော်မြင်ရပါတယ်ထောက်ခံတာလည်းရှိတယ်ပေါ့ဆိုတော့ဒီအခြေအနေမျိုးနှစ်ခုကပိုပြပြင်ပေါ်လာတယ်ခင်ဗျဥရှိအောင်ဟောဒီဟာနဲ့ပတ်သက်လို့ဘယ်လိုမျိုးမြင်လဲဟုတ်ကဲ့အဲ့ဒီဥအောင်ကြည်ညိုတင်တဲ့ဟိုဟာနဲ့ပတ်သက်ပြီးတော့ဝင်ဆွေးနွေးကြတော့ဒီကျွန်တော်တို့ရခိုင်ပြည်နယ်မြောက်မြို့နယ်ပြည်သူ့လွတ်တော်ကုသလေဦးလှစောကခုနကကျွန်တော်တို့ပြောသလိုပေါ့နော် NCA လမ်းကြောင်းကနေပြီးတော့ကအခြေခံဥပဒေပြင်ဆင်ဖို့လှမ်းထားတဲ့ခြေလှမ်းကိုအခုမလှမ်းတော့ဘူးလားဆိုပြီးပြည်ထောင်စုလွတ်တော်ထဲမှာသူမေးခွန်းထုတ်သွားတယ်ဗျနိုင်ငံတော်အစိုးရသည်ပြည်ထောင်စုသဘောတူစာချုပ်အားအကောင့်ထဲပေါ်ဆောင်ရွက်သွားရမည်ဆိုတော့ပါပါတယ်အဲ့တော့ကျွန်တော်တို့ဒါဟာဖွဲ့စည်းပုံပြင်ဆင်ရေးပဲအဲ့တော့ကျွန်တော်တို့မိလို့လွတ်တော်အနေနဲ့လွတ်တော်ကိုယ်စားတောင်းမိလို့တာကအဲ့ဒီနိုင်ငံတော်အစိုးရဘာလုပ်နေသလဲမလုပ်ပေးတဲ့ဒီဟာတွေကိုရပ်ထားသလားအဲ့တော့ကျွန်တော်တို့ဟာဒါဟာအင်ပတန်ရှင်းလင်းတဲ့လမ်းပါပဲเนาะအဲ့တော့ကျွန်တော်တို့ထူခြားတာဘာမှမရှိဘူးနိုင်ငံတော်အစိုးရအနေနဲ့အကောင့်ထဲပေါ်တာမရှိပါဘူးလွတ်တော်တက်မတော်ဝန်ကြီးဌာနအနေနဲ့သက်ဆိုင်ရာကဏ္ဍအလိုက်ကောင်းထဲပေါ်တာမရှိဘူးအဲ့တော့ကျွန်တော်ကဒါ ड़ी ကိုဘာကြောက်မလို့သေးတာလဲဒါဟာဖွဲ့စည်းပုံပြင်ဆင်ရေးလမ်းကြောင်းပဲဖြစ်ပါတယ်အဲ့ဒါကြောင့်ဒီအဲ့ဒီဖွဲ့စည်းပြင်ဆင်ရေးလမ်းကြောင်းကိုနိုင်ငံတော်ကက်ဘိနက်အနေနဲ့မလုပ်တဲ့အတွက်ကြောင့်ဒီအဆိုတက်လာရခြင်းဖြစ်ပါတယ်ဒီအဆိုဟာတကယ်တမ်းဆိုရင်အဆိုထဲမှာပါပါတယ်ဆောလင်ဆိုလို့နောက်တောင်ကျနေပါပြီအဲ့တော့ကျွန်တော်တို့ဖွဲ့စည်းပုံပြင်ဆင်လုပ်လည်းလုပ်ပါဒီလုပ်ငန်းကြီးကိုတော့ပြစ်ထားဖို့မစင်ပါဘူးဒါဟာကျွန်တော်တို့အကုန်လုံးလက်အဖွဲ့စည်းတွေပါဝင်ပြီးတော့တည်ဆောက်ထားတဲ့ဒီသဘောတူညီချက်ပဲဖြစ်ပါတယ်ဆက်လက်ပြီးတော့ဒီနှစ်ပေါင်း80ပြည့်ပေါ့နော်ဟုတ်ကဲ့ကရင်တော်လိုင်းနေကိုလည်းကရင်ပြည်နယ်မှာခန်းခန်းနာနာကြီးကိုကျင်းပသွားတာကျွန်တော်တို့ဒါရုံးမြင့်တန်ကြားတွေကလည်းမြင်ရမှာပါအဲ့ဒီဘွဲမှာကရင်ပြည်နယ်ဝင်းကြီးချုပ်ဒေါ်နန်းခင်ထွေးမြင့်ကိုတိုင်တက်ရောက်ပြီးတော့ဒီငင်းညာရေးကိုစောင့်ကျင်းပေးကြဖို့ဒီကရင်ပြည်နယ်ဟာစစ်မှတ်တန်းကြောင်နှစ်ပေါင်း80ဒါပေါ့နော်ပြည်တွင်းစစ်တန်းခံခဲ့ရတယ်ဒါကြောင့်ဒီလူနေမှုဘဝတွေနေကြခဲ့ရတယ်ငញ្ញမ်းကြီးကိုဖော်ဆောင်ကြပါဆိုတိုက်တွန်းခဲ့တာကိုကျွန်တော်တွေ့ရပါတယ်ဒီပိုင်းကိုလည်းကျွန်တော်တို့ရုပ်သံကျွန်တော်တို့ DBB ကတောက်ရိုက်ကူးတဲ့ဟာကိုကျွန်တော်ပြလိုက်ပါမှာခင်ဗျာ
โอเคไอ้สันวัยตรงนั้นที่เข้ามาสันวัยตรงนั้นที่มาไปเจ้าแค่ที่กินตัวอะไรนี่เนาะกินตัวอะไรนี่คุณจะไปขนาดเตี้ยวอะไรโอ้ยอู้ติ้งสุยาเล็กเท่ากันยังไงลุงงานเดี๋ยวมาอู้สองกันเดี๋ยววันนี้เขาอู้เอาไม่เปลี่ยวตัวเลยสกัดคุ้มปลาเลยยุติงเลยพูดไม่ได้เนี่ยเปล่าอะไรเปล่าสุรากุลก็จะเนาะเปลี่ยวเลยที่ยังไงสุนีบุรีกันเนี่ยเปลี่ยวตัวเปลี่ยวเนาะพันธุ์บุญเชียงบุรีสุรา โอ้แค่ไหนมีเอาฉันนั่นไม่เอามีนั่นเปลี่ยนนี่อะไรเว้ยไม่เปลี่ยนอุตส่าห์ไม่ใช่เออเปลี่ยนมองเปลี่ยนนี่อะไรนี่แหละนั่นตัวจุดที่กาเปลี่ยนนี่แหละนั่นตัวสีดาวเออแล้วตัวเรามาเปลี่ยนนี่แหละโมแล้วตัวเรามาเปลี่ยนนี่แหละอุมาข้างซ้ายนี่เท่าไหร่กูเทสิพอเปล่าทำไม่ได้เออแล้วตัวเรามาเปลี่ยนนี่แหละมาตัวดูแล้วตัวกูจะเรียกเปลี่ยนยาวเปล่า เออจนว่าเราหลังจากนี้ชาวถ้าพี่เราจะมาพอทุกปีเลยเด้อเออส่วนไปเอ๊ะบาลเลยส่วนจะยังไงที่พิเศษเนี่ยมาที่นั่งเงินส่วนนู้นเลยลงไหมแต่ในนั้นอย่าพาริลูจินยาเลยไอ้ลูจินเนี่ยอุตส่าห์ที่อารมณ์จนว่าพี่มาส่วนนี้ไหมอารมณ์ตัวบ่ตุยมุยาวอยู่ไหมลดตัวเร็วปุ๊บไหมลดตัวเร็วอัดที่พิเศษไหมไอ้เราปูนั่นเนี่ยลูกเด็กนิรันดร์นั่นมันเนี่ยนิรันดร์บ่ ไอ้นี่แหละเล่าหนี้จ้าละเว้ยคือพี่เราจูยังยังส่วนนี้ว่าพอเราจะแก้ได้หรอสักเอ๊ะท่าเว้ยไอ้มาส่วนนี้หนี้จ้าละเว้ยนี่แหละนักคู่บ่เปล่านักคู่เราเปลี่ยนตัวหนี้ละเว้ยยิ่งมันจะกระโดดตะคู่เลยเว้ยแต่เราเปลี่ยนบ่ตัวเปล่าเลยเราเปลี่ยนนี่แหละไม่ตัวตัวบ่โอ้ยยังยังยังได้นี่แหละปูเก่าเราบ่เปล่าที่อาเราจะนั่งรู้ที่ไหนไงตู้ที่อู่อ่างตู้เนี่ยอยู่บ่เนาะจูจะนั่งรู้ช่วงเราเรามาที่ตั้งเราเก่าเว้ยอุติจูบุจ
မကပြောတယ်ဗျအဲ့ဒါနဲ့ပတ်သက်ပြီးတော့ကိုအောင်သူငယ်ရဲ့အမြင်သဘောထားကိုကျွန်တော်မေးကြည့်ထားတာပါဗျကာကွယ်ရေးဦးစီးချုပ်ပေါ့နော်ဘူချုပ်မူကြီးမင်းအောင်လိုင်းပြောတာကျွန်တော်သိပ်မရှင်းလောက်ဗျအဲ့တော့2020မှာငင်းညာကြီးအပြီးဖြစ်အောင်လုပ်မယ်ပေါ့နော်ကျွန်တော်အဲ့တော့အဲ့ဒါကရစသံပေးတာလားပေါ့ဒါမှမဟုတ်ဘူးဆိုလို့ရှိရင်လည်းသူ့ရဲ့တောင်းဆိုမှုလားပေါ့ဗျာဆိုတော့အဲ့ဒါမရှင်းဘူးပေါ့ဆိုတော့အဲ့တော့ကျွန်တော်တို့နိုင်ငံမှာဒီ2020လဲမှာတော့တခါတည်းအပြီးငင်းချမ်းကြီးဆိုတာမျိုးဖြစ်ဖို့မလွယ်တော့ဘူး။ဘာလို့ဆိုတော့အဖွဲတွေကများလွန်းနေနောက်တစ်ခုကပြဿနာလည်းများလွန်းနေပေါ့နော်။ဆိုတော့ကျွန်တော်ထင်တယ်ဟိုဒါသူဘယ်လိုမျိုးသဘောအနေနဲ့ပြောတာလဲတော့မသိဘူးပေါ့ဗျာနော်။2020ဟိုမှာပဲဆိုလို့ရှိရင်ဖြုတ်ချန်ခဲ့မှာလားဘာခေါမလဲမပြီးသေးလို့ရှိရင်ဘာဆက်လုပ်မှာလဲပေါ့။တိတ်တော့မရှင်းလောက်ဘူးဗျာ။ဟုတ်ကဲ့ဒါဥရှိအောင်ကမေးသလိုပဲကျွန်တော်တို့စီရသတင်းတော့ကလည်းဒီငញ្ញန်ကြီးပေါ့နော်သူတို့တော်လိုင်းဒီ90ပြည့်ပွဲမှာ KNU ရဲ့စစ်ကောင်းဆောင်တူဖြစ်တဲ့ဗိုလ်ချုပ်ကြီးစောချော်ညိုမေးပါတယ်အလားတူဗိုလ်ချုပ်ကြီးမေးအောင်လည်းပြောတယ်2020မှာထာဝရညံရေးရမယ်လို့ပြောတယ်အဲ့ဒါဖြစ်နိုင်လားဆိုတဲ့ခါမှာ तू ကတော့စစ်သားပြီးပြီးဒုံဒုံတိတိပေါ့နော်ဒါ तू သူ့ရဲ့ပြောလို့ကျွန်တော်ဖွင့်ပြလိုက်ပါတော့ခင်ဗျာဟုတ်ကဲ့ကျွန်တော်တို့ကဒီ2000လုံးဝလူအလုံးမရဘူးဒီမြောက်ဘက်ကဗမာပြည်ကလူနေရှိတဲ့ငင်းချအောင်လို့သူမယူနိုင်ဘူးလေဒီတစ်ခါကတော့ကျွန်တော်ငင်းချိုင်းခီးအစီအစဉ်ကိုကာတွန်းဆွေသားရဲ့ဒီငင်းချိုင်းကာတွန်းတကွက်ကာတွန်းလေးနဲ့ပဲကျွန်တော်တို့အဆုံးသတ်လိုက်ချင်ပါတယ်နားဆင်ကြည့်ရှုပေးခဲ့ကြတဲ့အတွက်လည်းသူပဲကျေးဇူးတင်ပါတယ်ခင်ဗျာ